တိုင်းသားလူတွေကတိုင်းသားတော်လှန်ရေးအင်အားစုပစုစီရေးပြအားကြဒီလိုပြောစီရင်နဲ့တကယ်အားကြတယ်ပါလူငယ်ရလက်နဲ့အင်အားဒီစကရိယာအပြည့်ပဲဒါထုတ်ပြသလောက်ကလေးပဲရှိရနော်ဒါပြည်သူလူထုရောတခြားလက်နဲ့ကိုင်အင်အားစုရောဒီစကမအမိခံအကြက်ဖက်ကောင်တွေကိုချက်ပြတဲ့အားလုံးအကြောက်ပါတကယ်အကြောက်ပါတယ်ကျွန်တော် MND တို့အေးဟော TLL လေးဒါကကျွန်တော်အကြောက်ရတဲ့တိုင်းသားတန်းခိုင်နေပါနော်တော်လည်းအင်အားစုတွေတကယ်အကြောက်ပါကျွန်တော်အကြောက်မိတော့ဘယ်ကိုပြန်တွေးမိလဲဆိုကျွန်တော်2021ခုတော့ပြန်တွေးမိခလောက်အင်အားကောင်းတယ်လူအင်အားကောင်းတယ်လက်နက်အင်အားကောင်းတယ်နော်ဟိုကိုယ်ပဲအုပ်ချုပ်ခွင့်ရထားတဲ့ဒေသတွေရှိတဲ့ဘက်ဒီကျွန်တော်တို့ရွေးကောက်ခံပါတီရဲ့လူကြီးဘာလို့အဘက်တွေမပြေးကြတာတော့စီရင်နေဘာလို့အဘက်တွေတော့မခိုလုံကြတာတော့အဲ့လိုတော့ခိုလုံလိုက်ကျွန်တော်နိုင်တော်တော်များများပေါ့နော်အများစုတော့ပြီးတော့အဘက်တွေမှာခိုလုံလိုက်အလှည့်ပြောင်းတော်ဖြစ်သွားနိုင်တယ်နိုင်ငံကြီးစီရလေဘာလို့ဆိုတော့ကျွန်တော်သိသလောက်နော်ဒါကျွန်တော်သိသလောက်ကျွန်တော်တယောက်တည်းသိသလောက်နဲ့ဒါနိုင်ငံကြီးလည်းမဟုတ်စီရေးလည်းမဟုတ်ကျွန်တော်ရဲ့အသိပြောပြတာကျွန်တော်ဒီကင်းပြည်နယ်မှာကျွန်တော်စပြီးတော့သိတယ်တော့ကိုရီးယားပေါ့လေဒီကင်းပြည်နယ်တက်မှာ6မှာခဲယူမိခင်တရေမှာကျွန်တော်စပြီးတော့ခိုးရစီရီယန်ရောစစ်ရှောင်းတွေရောအဲ့ဒီဟိုကျွန်တော်တို့အဲ့ပါတီကလူတွေရောအကုန်လုံးကဒီခင်ယူမှာရွေးလို့ကျွန်တော်ထင်တယ်အကုန်လုံးလို့မပြောလို့ပေါ့ထား sorry ကျွန်တော်မှားပါအများစုကအဲ့ခင်ယူကကျွန်တော်တို့ခင်ယူပေါ့နော်ခင်ကဘာလို့ရလဲဆိုအဲ့ဒီလူတွေရဲ့လုံခြုံရေးစားဝတ်နေရေးတွားရေးလာရေးဒီလူတွေဟိုပို့ဒီပို့ရဟာနေတော်တော်လှုပ်ရှုပ်နေတာအဲ့ဒီအချိန်မှာကျွန်တော်ပြောချင်တာကျွန်တော်မိခင်တရင် KNU ဟာ2021မှာဒီနေဦးတော်လည်းမှာဒီကင်းပြည်နယ်ပထမဦးဆုံးကြည်ပေါက်တဲ့တမဟာလို့ကျွန်တော်သိတယ်လို့ပေါ့နော်ထင်တယ်ပြီးအဲ့ဒီကြည်ပေါက်ပြီးတည်းကလည်းကျွန်တော်တို့မှာစုဖွဲ့တာတွေတိဆောက်တာတွေမလုံနိုင်ခဲ့ပဲနဲ့တောက်လျှောက်ကိုကျွန်တော်တိုက်ပွဲတွေဖော်ဆောင်ခဲ့ရတယ်ဒါကကျွန်တော်တို့ရဲ့အားနည်းချက်တစ်ခုလိုပဲကျွန်တော်မြင်နေပေါ့လေဘာလို့လဲဆိုတော့ဒီစီရီယန်တွေဒီပါတီဝင်တွေအချို့တော့အများကြီးပဲအဲ့ဒီကိုညီကေစေဆောင်ရွက်အိုက်တော်ခေါ်လာတဲ့ဒီလူငယ်တွေကိုစစ်တနန်းပေးရတာနဲ့စာနေခါတွေလည်းမလုံးမလောက်ပေါ့အမျိုးခင်ယူဟာတကယ်ကိုတီးခံပြီးတော့ကျွန်တော်တို့ဒီကရင်လူမျိုးကရင်ပြည်နယ်ကကျွန်တော်တို့အပေါ်အရန်ကြိုးစားပေးခဲ့တာပါဒါကျွန်တော်တယောက်တည်းခံစားချက်ကျွန်တော်ပြောရတယ်နော်အများနဲ့တော့ကျွန်တော်မသိဘူးကရင်ယူဟာကျွန်တော်တို့ဒီ2021မြို့တော်လိုင်းမှာပထမဦးဆုံးနှစ်တွင်မှာအရန်ဝင်ပြီးသွားတယ်ကျွန်တော်တို့ဘိုးကြီးတာဘောဆိုလဲအဲ့ဒီကြည်ပေါက်ပြီးတဲ့သူကျွန်တော်တို့အခုချိန်ထိကျွန်တော်တို့စိုးသည်တွေရောကောင်းသည်တွေရောအကုန်လုံးကိုတီးခံခွင့်လွတ်နားလဲဆုံးမပြီးကျွန်တော်ဒီနေ့ဒီချိန်ထိတိုက်ပွဲဝင်လာခဲ့တာဒီလားကျွန်တော်မှစေးပြခန်းသားလည်းမလုံနိုင်ဘူးလုံနိုင်မို့လည်းဘယ်လိုရှိမှာလဲကျွန်တော်တိုက်ပွဲတစ်ချိန်လုံးဖြစ်တလားမှာဘယ်နှချိန်ဖြစ်မှန်းတော့ကျွန်တော်မသိအဲ့တော့20နဲ့မှလည်းအဲ့တိုင်းပဲဆိုတိုက်ပွဲတွေပဲတောက်လျှောက်တိုက်တယ်ဟေးခဏလဲ3-4ရက်5ရက်အဲ့တော့အဓိကပြောချင်တာကလေရှားတိုင်းသားလက်နဲ့ကိုင်နေအင်အားတောင်းတင်းနေတာကျွန်တော်ဝမ်းသာပါတယ်ကျဉ်တ်ပါတယ်ဂုံလဲယူတယ်ဝမ်းလဲတာတကယ်ပြောတာဒါပေမဲ့သူတို့တွေအဲ့လိုမျိုးစုဖွဲ့နေတဲ့အချိန်မှာကျွန်တော်တို့မစုဖွဲ့နိုင်ဘူးလို့စုဖွဲ့နိုင်ခြင်းစုဖွဲ့နိုင်ခွင့်မရခဲ့ဘူးလို့လဲမြင်တယ်လို့ဒီစကမအမိကန်ဒီမင်းအောင်အုပ်စုရတယ်ဒီကျွန်တော်တို့ KNU ဆိုတဲ့
ကင်းလက်နဲ့ကိုင်တိုင်းသားတွေကိုစုပွဲခွင့်မပေးဘူးပေါ့ပေးလိုက်ရင်ဘယ်လိုတွေပြောင်းလဲသွားမလဲဆိုတာကိုသူတို့ကြိုသိရတယ်ဖြစ်ကောင်းဖြစ်နိုင်တာပေါ့လေအဲ့တော့ကျွန်တော်တို့ရဲ့အဲ့ဒီမိခင်တရင်ခင်ယူကျွန်တော်တို့တကယ်ကျေးဇူးတင်ပါတယ်ကျွန်တော်တို့ကိုထိမ့်သိမ့်ပေးတယ်ကာကွယ်ပေးတယ်ပြုစုပြောထောင်ပေးတယ်ပြီးတော့ကျွန်တော်တိုက်ချင်တဲ့စစ်ပွဲတွေတိုက်ခွင့်ပေးတယ်ကျွန်တော်တို့တော်လန်ကျင်တဲ့ဒီအာနာရှင်ဒီလက်နက်ကင်ပြီးတော့အနိုင်ကျင့်နေတဲ့ကောင်းတွေကိုတိုက်ခွင့်ပေးတဲ့အတွက်လည်းခင်တကယ်ကျေးဇူးတင်တယ်တခြားတိုင်းသားလက်နက်ကင်တွေကျွန်တော်တို့အားကြပါတယ်ဒါပေမဲ့ကျွန်တော်တို့မိခင်တရင်ခင်ယူတော့ကျွန်တော်တို့ပို့ပြီးတော့လေးစားပါတယ်စီရီယန်တွေပါတီဝင်တွေဒေါခုလူငယ်တွေအများစုပါကျွန်တော်တို့ကင်ပြည်နယ်တက်မှာအသီးသီးမှာတာဝန်တွေထမ်းဆောင်မှုရောက်လာတဲ့အချိန်မှာအကုန်လုံးကိုတာဝန်ယူပြီးတော့ဘာတစ်ခုမှကြိုတင်ပြင်ဆင်ထားတာရိတ်ခါခဲရဲလက်နဲ့ယူနီဖောင်းအစဝတ်စရာအစဆောင်းဆုံးပခတ်အဆုံးပေါ့ဗျာဘာမှမရှိခင်နဲ့သူတို့ကျွန်တော်တို့ကာကွယ်ပြီးတော့ခွင့်ပြုပေးရတဲ့တကယ်ကျေးဇူးတင်ပါတယ်အဲ့ဒါလေးလည်းပြောရင်းနဲ့ဒီတခြားညီနောင်မဟာမိတ်တွေခုလိုမျိုးအင်အားတောင်းတင်းနေတဲ့လက်နက်ရိတ်ခါခဲအပြည့်အစုံနဲ့ကျွန်တော်ခင်ယူတစ်ချိန်လုံးဆဲခံမနေရပဲခုလိုမျိုးအင်အားတောင်းတင်းသွားပြည်သူလူထုနဲ့အခြားကိုယ့်ရဲ့မိဖက်ရန်ဘက်ကိုဥလူချပြနိုင်တာလေးစားပါတယ်အားလည်းအားကြပါတယ်လို့ဒါလေးပြောပြရပါဒါကျွန်တော်တယောက်တည်းအမြင်သက်သက်ပါဘယ်သူမှဆိုကိုယ့်ရဲ့လွတ်လပ်စွာတွေးနိုင်ပါတယ်မြင်နိုင်ပါတယ်ကျွန်တော်ကတော့ခင်တမ6တဲ့တာဝန်ထမ်းဆောင်နေတဲ့တော်လိုင်းရဲဘော်တယောက်ပါကျွန်တော်ရဲ့တိုင်းသားညီကိုမောင်မတွေပေါ်မြင်တဲ့အမြင်လေးရဒီလောက်ပါရေးယူလေးပါโอเคနော်အားလုံးပဲနေ့တမှာကျမပျော်ရွှင်ပြီးတော့ကျွန်တော်ညီမနိုင်ငံကြီးလေမကြခင်အေးချမ်းပါစီလို့ပဲစူတောင်းရင်းနဲ့ကျွန်တော်တို့စူတောင်းပြီးပြအောင်ဆက်လက်ပြီးတာဝန်ထမ်းဆောင်တော့မှာပါကျေးဇူးတင်ပါတယ်